1350ခုနှစ်တဇောမုံလစု9ရက်ခရစ်တက္ကရာ1995ခုနိုဝင်ဘာလ13ရက်နေ့စိတ္တလတောင်ကျောင်း၌ကျောင်းဆောင်တဆောင်ဆောက်လို့လှူဒန်းထားသောဂျပန်တို့ခေတ္တရောက်ရှိနေသောကျောင်းအမဒွေရင်မြတ်၏မွေးနေ့မင်္ဂလာအခါတော်နေ့၌အနုမောဒနာတရားအဖြစ်ဟောကြားအပ်သောသဗ္ဗသံဗရာတရားဒေသနာတော်ကျောင်းမတူဖြစ်သူတရားကမကြီးတော်ရင်မြတ်ကမိမိရဲ့ကျေးဇူးတော်ရင်ဖြစ်တော်မူတဲ့ကွယ်လွန်သောဖခင်ဥတည်မောင်အာရည်စု၍မိခင်ဖြစ်သူတရားကမကြီးတော်လှကြီးအားအမှုထားပြီးတော့ဒီနေ့ဓမ္မွေးနေ့မင်္ဂလာဆွမ်းကိုဒီနေ့ကျူတန်းပူဇော်ပါရယ်စိတ္တလတောင်ကျောင်းမှာကမ္မထံကျောင်းတစ်ကျောင်းဆောက်လို့လှူဒန်းတယ်လျှက်စစ်တမ်းမိတိုင်းအတွက်တခန်းနဲ့ပါဝင်လှူဒန်းပါတယ်မိမိသက်ဆိုင်ရာကျောင်းအတွက်လည်းမိသွေးတန်းဖို့ရန်အတွက်လှူဒန်းတယ်စိတ္တလတောင်ကျောင်း၌ဒီဆောက်ဆက်ဖြစ်တဲ့ဇီရီတော်အတွက်လည်းလှူဒန်းထားပြီးဖြစ်တယ်နောက်စိတ္တလတောင်ကျောင်းမှာလိုအပ်နေတဲ့ကုသိုလ်များအတွက်လည်းစုပေါင်းပြီးလှူဒန်းထားပါတယ်။ဆန်းစိတ်များလည်းလှူဒန်းထားတယ်။ဂျပန်မှာဖြစ်ပေါ်သွားခဲ့တဲ့ငလျင်ဘေးဓာတ်တွေမှာလည်းသူကပါဝင်လှူဒန်းခဲ့တဲ့ပုဂ္ဂိုလ်တူဖြစ်တယ်။တေကုသာသနာ့ရိပ်သာမှာလည်းမဟုတ်ဦးများကိုလှူဒန်းပူဇော်ခဲ့ပါတယ်။ထိုအလှူဒါနတွေအတွက်ဝမ်းမြောက်ဖွယ်အနုမောဒနာတရားစကားတစ်ပုဒ်ဟောကြားပေးဖို့ရအတွက်ဘုန်းကြီးအားလျှောက်ထားတောင်းပန်ထားပါတယ်။ဒီနေ့ဟောမယ့်တရားကတော့သဗ္ဗသံဗရာတရားဒေသနာတော်လို့ဒီလိုပဲမှတ်သားကြပါသဗ္ဗသံဗရာဆိုတာကအလုံးပြည့်စုံခြင်းပဲဒီနေ့အလှူရှင်တွေကတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကိုအလုံးမပြည့်စုံခြင်းကြဘူးလားလို့မေးရင်ဘယ်လိုဖြေကြမလဲကဲအလုံးပြည့်စုံတယ်ဆိုတာဘာပြောရလဲတရားစံဝင်ဘယ်လိုသဘောပေါက်တယ်အလုံးပြည့်စုံတယ်ဆိုတာဘာလဲဒီနေ့ကြားကြည့်ကြရအောင်နော်ဒီနေ့တရားကအလှူဒါနတရားဝဲဖြစ်ခြင်းကြောင့်နော်အလှူဒါနနဲ့ပတ်သက်တဲ့တရားလေးတွေစုပေါင်းပြီးဘုန်းကြီးဟောကြားဖို့ရည်ရွယ်ထားပါတယ်ခေါင်းဆုံးဟောမယ်သုတ်တံကတော့အင်္ဂုတ္တရနိကေပြင်စကနိဗ္ဗာန်မှာလာရှိတဲ့အတ္တပုရိသဒါနသုတ်တံဖြစ်ပါတယ်မသူတော်တို့လှူဒန်းနေတဲ့ဒါနတွေဘယ်လိုဒါနမျိုးဖြစ်တယ်ဆိုတာကိုဟောပါတယ်အဲဒီနဲ့တစ်ဆက်တည်းအင်္ဂုတ္တရနိကေပိစကနိဗ္ဗာန်မှာပဲလာရှိတဲ့သဗ္ဗုရိသဒါနသုတ်တံအထက်ကနိဗ္ဗာန်မှာလာရှိတဲ့သဗ္ဗုရိသဒါနသုတ်တံအထက်ကနိဗ္ဗာန်မှာပဲလာရှိတဲ့ခိတ္တသုတ်တံဆိုတဲ့ဒီသုတ်တံလေးတွေကိုတစ်ခုပြီးတစ်ခုစုပေါင်းပြီးတော့ဒီညတရားနာယူဖို့ရန်အတွက်ဘုန်းကြီးဟောပေးပါမယ်နော်ပင်စီမာနိဘေခဝေအတ္တပုရိသဒါနနိဘေခဝေจิตယံတို့အတ္တပုရိသဒါနနိမသူတော်တို့လှူဒန်းအပ်တဲ့အလှူဒါနတို့ဒီကပိမာနိပင်စဤ၅မျိုးတို့သည်မသူတော်တွေလှူနေတဲ့အလှူဒါန၅မျိုးရှိတယ်။ဘာတွေလဲ။အတ္တကိသံဒေတိအစိတိကတဝါဒေတိအတ္တတာဒေတိအပဝိတံဒေတိအနာဂမနာဒေတိကောဒေတိဣမာနိကောဘေကွေပင်စအတ္တပုရိသဒါနနိအတ္တကိသံယိုတိလေးစားမှုမရှိပဲဒေတိပေလူဤအတ္တကိစ္စမယောမသေဒိဋ္ဌိပေလူ၏အစိတ္တိကတ္တဝါယောသေးလေးစားမှုမပြုပဲဒိဋ္ဌိပေလူ၏အတ္တထာကိုယ်ဒီလည်းရောက်မဟုတ်ပဲဒိဋ္ဌိပေလူ၏အပဝိတံစွန့်ပြစ်တကဲ့သို့ဒိဋ္ဌိပေလူ၏အနာဂမနာဒိဋ္ဌိကိုကံကံ၏အကျိုးကိုသဝင်ယုံကြည်သောတရားတရားမရှိပါပဲလျက်ဒိဋ္ဌိပေလူ၏ဘိက္ခဝေခြေတယံတို့အတ္တပုရိသဒါနာနိမသူတော်တို့လှူဒန်းအပ်တဲ့အလှူဒါနတို့ဒီကဣမာနိပင်စဤ၅မျိုးတို့သည်မသူတော်တွေလှူဒန်းနေတဲ့အလှူဒါန၅မျိုးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားပါတယ်နော်နံပါတ်1ကအတ္တကိစ္စံဒိဋ္ဌိနော်မယုံမသိလှူတယ်ဆိုတာကဘာလဲလို့မေးတော့နတဂရိတဝါသူစိန်ခတဝါဒိဋ္ဌိလူဘဝုဒ္ဓကိုစင်စင်ကြဲကြဲပြုလုပ်ပြီးတော့မလှူတာကိုအတ္တကိစ္စဒါနလို့ခေါ်ပါတယ်နော်မသူတော်တို့ကအလှူဒါနတစ်ခုပြုပြီဆိုရင်မိမိလှူဒန်းရမယ်အလှူဝတ္ထုလူဘဝတ္ထုနဲ့ပတ်သက်ပြီးစင်ကြယ်တန်ရှင်းအောင်ပြုပြင်မှုမရှိဘဲနဲ့လှူကြတယ်
နောက်တစ်ခုအစိတ်တိကတဝါဒိဋ္ဌိအစိတ်တိကတဝါဒိဋ္ဌိတိအစိတ်တိကာရိနာအကာရဝဝသေနဒိဋ္ဌိလူဘဝတ္ထုကိုသာမစင်ကြယ်အောင်ပြုလို့သည်မဟုတ်သေးအလှကံပုဂ္ဂိုလ်တို့အပေါ်၌လည်းယိုသည်လေးစားတဲ့စိတ်ထားမရှိဘဲနဲ့အလှဒါနတစ်ခုပေးလှူတယ်မကောင်းတတ်လို့လှူလိုက်တယ်မလှူကြည့်လှူခြင်းနဲ့လှူလိုက်တယ်မလွဲမကြောင်သားလို့လှူလိုက်တယ်ဒီအလှဒါနမျိုးတွေပဲနော်အလှကံပုဂ္ဂိုလ်တို့အပေါ်၌ယိုသည်လေးစားနေတဲ့စိတ်ထားလုံးလုံးမရှိဘူးနောက်တစ်ခုနံပါတ်3အပဝိတံဒိဋ္ဌိတိနာနိဒံတံဒိဋ္ဌိအထဝသတ္တိတုကာမဝိယဒိဋ္ဌိအပဝိတံစွန့်ပြစ်တကဲ့သို့ဒိဋ္ဌိပိတုဤတနည်းကတော့နာနိဒံတံဒိဋ္ဌိအပဝိတံအမြဲမပြတ်ကြားပြတ်လှမ်းရဲ့ဒိဋ္ဌိပိတုဤသူတော်ကောင်းတို့လှူပြီးဆိုလို့ရှိရင်မိမိတို့တည်ထားတဲ့ဒါနဝတ်ကိုမပြတ်အောင်ကြိုးစားပြီးတော့လှူကြတယ်ဒါပေမဲ့မသူတော်တွေကအလှဒါနတက်ခုလှူပြီးဆိုလို့ရှိရင်ကြိုးကြတာလှူတယ်တခါတည်းသာလှူတယ်နော်နောက်တနည်းကတော့အထဝါသတ္တိဒုက္ခမောဝိယဒိဋ္ဌိနောက်တနည်းအပြင်ပြောရင်တော့အပဝိဒစွန့်ပြစ်တဲ့ကဲ့သို့လှူတယ်အလှကံပုဂ္ဂိုလ်တွေအပေါ်၌ယိုသေးတဲ့စိတ်ထားလူဘဝတ္ထု၌ယိုသေးတဲ့စိတ်ထားလူနေတဲ့အချိန်ခါမှာယိုသေးလေးစားတဲ့စိတ်ထားမရှိဘူးနှုတ်ပြလိုက်လို့ပဲရော့ယူသွားဆိုပြီးဒီပုံစံနဲ့ပြစ်ပေးလိုက်တယ်အဲ့ဒီပုံစံစနစ်အပြင်လှူဒန်းနေတဲ့အလှဒါနမျိုးဟာလည်းမသူတော်တွေလှူနေတဲ့အလှဒါနပဲနောက်တစ်ခုအနာဂမနာဒိဋ္ဌိကောဒိဋ္ဌိအနာဂမနာဒိဋ္ဌိကောဒိဋ္ဌိဒီကတသနာမဖလံအာဂမိတဒိဋ္ဌိဧဝံအာဂမနဒိဋ္ဌိနဥပဒိဋ္ဌဝဒိဋ္ဌိပြုလိုက်တဲ့ကောင်းမှုကုသိုလ်ကံရှိတဲ့ဒီကံကြောင့်နောက်တစ်ချိန်မှာအကျိုးရလိမ့်မယ်ဆိုတဲ့မျှော်လင့်ချက်မရှိဘူးကံရဲ့အကျိုးတရားကိုယုံကြည်ချက်တရားတရားလုံးလုံးမရှိဘဲနဲ့အလှဒါနတစ်ခုကိုပေးလှူတယ်။ပေါင်းလိုက်တော့ဒါမသူတော်တို့လှူဒန်းနေတဲ့အလှဒါန၅မျိုးပဲ။ရောင်းမြန်အဖြစ်မြတ်စွာဘုရားကသဗ္ဗုရိသဒါနခေါ်တဲ့သူတော်ကောင်းတို့လှူဒန်းအပ်တဲ့အလှဒါနတွေကိုလည်းဆက်ပြီးဟောပါတယ်နော်။ပိစိမာနိဘေခဝေသဗ္ဗုရိသဒါနနိကတမာနိပိစသကိသံဒိဋ္ဌိစိတ္တိကတဝဒိဋ္ဌိသာဒဒိဋ္ဌိအနဗုဒ္ဓံဒိဋ္ဌိအာဂမနာဒိဋ္ဌိကောဒိဋ္ဌိဣမာနိခောဘိကဝေပင်စသဗ္ဗုရိသဒါနာနိဘိကဝေจิตယံတို့သဗ္ဗုရိသဒါနာနိသူတော်ကောင်းတို့ပိလှုတဲ့အလှဒါနတို့ဒီကဣမာနိပင်စဤ၅မျိုးတို့ဒီကတမနိပင်စပဲ၅မျိုးတို့ဤဟုမူကားသကိသံလှူပွဲဝတ္ထုကိုရိုးရိုးသေးသေးပြုလို့၍ဒိဋ္ဌိပိလှု၏စေတိကတဝအလှကပုဂ္ဂိုလ်တို့အပေါ်၌ယိုသည်လေးစားသောစိတ်ထားရှိလျက်ဒိဋ္ဌိပိလှု၏သဟထာကိုတိလည်းရောက်အဖြစ်ဒိဋ္ဌိပိလှု၏အနဘဝိတံအမြဲမပြဝါစွန့်ပြတဲ့ကဲ့သို့မဟုတ်ဘဲဒိဋ္ဌိပိလှု၏အာဂမနာဒိဋ္ဌိကိုကံကံ၏အကျိုးတရားကိုသက်ဝင်ယုံကြည်သောကာမတက္ကရတမ္မာဒိဋ္ဌိဉာဏ်ရှည်သွားပြုလျက်ဒိဋ္ဌိပိလှု၏ဘိခဝေจิตယံတို့သဗ္ဗုရိသဒါနနိသရောကောင်းတို့ပိလှုတဲ့အလှဒါနတို့သည်ကဣမဏိခောပင်စဤ၅မျိုးတို့သည်သူတော်ကောင်းတွေပိလှုနေတဲ့အလှဒါန၅မျိုးနံပါတ်1လူဘဝတ္တကိုစင်စင်ကြယ်ကြယ်ပြုလုပ်ပြီးရိုးရိုးတည်တည်လှူတယ်နံပါတ်2အလှကံပုဂ္ဂိုလ်တို့အပေါ်၌ယိုသည်လေးစားတဲ့စိတ်ထားဖြင့်ပိလှုတယ်နံပါတ်3ရည်ကျိုးနဲ့အစီကံတွေကိုတစ်ဆင့်ခိုင်းစေမှုမပြုဘဲမိမိကိုယ်တိလက်ရောက်ပိလှုတယ်ဘယ်လိုကိုကြီးလျောက်ပေးလို့လဲဆိုတာနဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကအမှတ်သားဖွယ်လေးဆက်ပြီးတော့ဖွင့်ဆိုထားပါတယ်နော်သဟဒတိတိတိအနတ္တိယပရဟတေနအတ္တတဝအနမ္မတကေတန္တာရေဝိဇရတေနမေဟထပါဒနာအလတ္တကာလတပမနာနာမနာတိဝတ္တမောခံဘဝနိဒရဏဂရိတာမိတိသဟတေနေဝတေတိသဟဒတိတိတိကိုကြီးလျောက်ပေးလို့ဤဟူသည်ကအနတ္တိယခိုင်းစေခြင်းဖြင့်ပရဟတေနာကြေကျွန်းအစရှိတဲ့သူတော်ဘာတို့ရဲ့လက်ဖြင့်အတ္တတဝါမပိလှူမူ၍မေငါအနမတကေတန္တာရေအစမတေတန္တရာတခွေ၌ဝိဇရံတေနကျင်လီကျေစားခဲ့စဉ်ဟထပါဒနာလက်ခြေတို့ဤအလတ္တကာလတာမရရှိသောအချိန်ကာလ၏ပမာဏနာမအတိုင်းတပမာဏမြည်ဒီကနတ္တိမရှိပေအလတ္တကာလတာပိလူခွင်ကိုမရနိုင်သောအချိန်ကာလ၏ပမာဏနာမအတိုင်းတပမာဏမြည်ဒီနတ္တိမရှိနိုင်ပေနတ္တိမရှိခဲ့ပေဝ
Wada Mokan, Tandra was here, Lumio Jongo, Lumio Jong Chide, Boa, Nigrana Boa, Tomio Jongo, Hanga, the great army, Yakubu Vero. Idi, either Nalong by with the Hati Neva, maybe do you let him, Bentley, Didi, Betu E. Mimi Goody layout, Ludesra. Luni, a Lucian Bergan, Taki, Sitaligo, Tegraga, Seven Savoy, Puesto Tavar. Ye Jone, Segani Sadi, Drovadogo, Kainse Vidoma, Ludana, Deco, Lukain. Eddie Bonza Yogata, Maduro to the Lu. Durogondo Garo, Eddie Bonza Sene Avi, Drovadigo, Kainse Vido, Veroma, Matlu, Mimi Godi layout, Lude. Godi layout, Lude, Kamadu, and Nalong Duenga, Velocile. Azamatin, Tandra de Queen, Gili Gezi, a Jane Cardonga, Naya Leciri, Pit, Godi layout, Malugayade. A J. Gallery, Yaza Sigavare, Diva Mado. Nari Naya Lechi Doge, Godi layout, Luna Boya, and Akuyi Yaki Pide. Dilo Kuya Nido, Nadi, Sandra was near Dokama, Tremio Jom Wama, Tremio Jom Pite, Gamugudo, Diadico, Naku, and Dilo Dome, Dilo Sungache, Chavilo. Godi layout today, Tinyama Punyo. Leg of Yagi, Nalong Label. Sandra de Chama, Dileti, Chidi, that in Yadi, look you here at what in Yatabavi, the Diva Mara, Dileti, Chidi. Yahan Danga go back to Logivia, so we the Dilo Troja, Messi. When they don't guide him, Hogla. Huh? Hobart looks very good, the name, no? Danga de Jumbo, no? That is Yadi go use Logivia, Dileti, Chidi, what they yard. Dilo Adinia Gide, Boama, Dileti, Chidi, Yanado Magoda, Nabuzu, Logurum, so that 10 years, some Chabi, Juzu, Logurum, so in Magomula, the idea, my dear. Going on Logumana. Hopi. Gedi come jet the Romana Dina Yato, no? Yes. Mandra de Queen Gilly, the Jinkamanga, let it Chidi, Janilo, Meluna, Boare. Let the Chidi Masilo, Maluna, body, Yabula, Yare, Trace Sinkama, Bomban Jani, let him Masiu. I think I got a two Mesuraci, that two minutes are Masiga, Yellow body, the Yare. Lucid Jinkama, let it Chidi Masilo, Maluga, Wariga, Amadan Yare, good Sinkama, let the Navy, Luga would do let Navy, Luga Bogo, let Navy. Naya Legend, not good layout, Lumelo, some Jetta. Lulay de Jinkamale, Pagi, Jessi Lelumiro. What the Malcamboa, Lidra Nagri, Nadra was here, Dogama, Tremio Joe, Boama, Lumio Junction, the Gamu Good Digo, not Gilo Dome, so that the Udi Jelly, Doga Gamu Good View. Erilo Buga Meslogino. You like that Jinkama, Gangay, a Jogo, that way, Yogi needed Gama, the Gratama Diti, Nianless Sidwashi. Eri Yanga Biadam is Lurane and Jinkama. A Miam Biat, Lura Domho, so did the ghetto, Bedoma, Malu, you did in it, Lure, no? Only the Taburida, Dana, Benamusi, Namu. Riga ne descent Jabiro, Yaso Zaga, the Taburida, Dana, Namu, Yashi, named it a Judiality for Sabio Hobart, no? Busy money, we go with Taburida, Dana, the Katamani Bensa, Badaya, Dana, Dedi, the Gisan, Dana, Dedi. Galina Dana Didi Nogida Zaido Dana Didi Adanisa Bran Prensa Anuba Hisa Dana Didi Bikoe Chindayando Dabrida Dana Nidrogondo Betu de Ludanado Diga Imani Benza Ingamio Dodi Drogondo Belu needed Ludana Namioji, so we know that Dabrida Dana looked at the Kunyas of Yasset, no? Drogondo Belu needed Ludana Namios Raga Barile. Daya Yerna Loda Gangai Ajodia got the way Yonji, Radia Dana, Ludana got Dedi Betu E. Pia Yerna Pia Gongo Yonji, Dia Gongo Yonji, Danga Gongo Yonji. Gangai Ajodia Nigo Yonji, Di Yonji, Radia Aji was in Dana the Kudu. Saki San Yo de Liza Dana, Ludana got Dedi Betu E.
မေလူတဲ့အချိန်ခါမှာလည်းလှူဘဝတ္ထုတွေကိုစင်ကြယ်အောင်ပြုပြင်ပြီးတော့မှရိုးရိုးသေးသေးနဲ့ပေးလှူတယ်။ကာလီနာပေးလှူတဲ့အချိန်ခါကာလ၌ဒါနအလှူဒါနကိုတေတိပေးလှူ၏။ဒါနတစ်ခုပြုလိုက်တဲ့အချိန်ခါမှာလှူတဲ့အချိန်ခါမှာသူကပေးလှူတယ်။မလှူတဲ့အချိန်ခါမှာပေးလှူနေတာမျိုးတော့မဟုတ်ဘူးနော်။လှူလိုက်တဲ့အချိန်ခါတွေမှာဒီဒါနတွေကိုသူကပေးလှူနေတယ်။နောက်တစ်ခုကထိန်ဖြစ်တဲ့အချိန်ခါမှာကထိန်သင်္ကန်းပေါ့ဝါဆိုတဲ့အချိန်ခါမှာဝါဆိုသင်္ကန်းပေါ့နန်းတဲ့ခါနန်းတဲ့ဆွမ်းနေ့ခါနေ့ဆွမ်းပိဋကပတ်ကြွတဲ့ကိုတော်ရီအတွက်ပေါ့ပိဋကပတ်ဆွမ်းစသည်ဖြင့်သူလှူတိုက်တဲ့အချိန်ခါကာလကိုတတ်သိနားလည်ပြီးတော့လှူတဲ့အချိန်ခါမှာပေးလှူတယ်နောက်တစ်ခုအနုဂိတာစိတ်တော်ဒါနတဲ့အနုဂိတာစိတ်တော်ချီးမြှောက်လို့သောစိတ်တော်ရှိသည်ဖြစ်၍ဒါနအလှူဒါနကိုတေတိပေးလှူ၏လူကံပုဂ္ဂိုလ်များတို့အကျိုးကိုချီးမြှောက်ခြင်းနဲ့စိတ်ဓာတ်ဖြင့်ပေးလှူတယ်ဒါကတစ်မျိုးပေါ့ခုလက်ရှိမူပဲသို့တော့အထက်ကရာကတော့ဒီနေရာမှာအနုဂိတစိတ်တော်လို့မဖွင့်မဲအနေဂဟိတစိတ်တော်ဆိုပြီးတော့ဒီလိုဖွင့်ထားတယ်အဲဒီအထက်ကရာအဖွင့်ရဆိုရင်တော့ဘယ်လိုအဓိပ္ပာယ်ရှိလဲအနေဂိတစိတ်တော်ညိကတွေ့တတ်သောစိတ်ဓာတ်မရှိသည်ဖြစ်၍ဒါနအလှူဒါနကိုတေတိပေးလှူ၏မိမိပေးလှူရမယ်လှူဘဝတ္ထုရှိတယ်ဒီလှူဘဝတ္ထုလေးနဲ့ပတ်သက်ပြီးလှူရကောင်းမလားမလူကကောင်းမလားချီတုံချတုံတခါတည်းမဖြစ်တတ်ဘူးလားဘယ်နဲ့တော့မဖြစ်တတ်ကြဘူးလားဖြစ်တတ်ပါတယ်ဒါကတော့ဓမ္မတာပဲနော်တဏှာရာကမကုံသေးဘူးဆိုရင်တော့ဖြစ်တတ်တဲ့သဘောရှိကြပါတယ်အဲ့ဒီအခါမှာတန်လူဘဝတ္ထုပစ္စည်းစုအပေါ်နဲ့ညိကတွေ့တာနေတဲ့စိတ်ထားရှိတယ်လို့ပြောရအဲ့ဒီလိုလူဘဝတ္ထုပစ္စည်းစုအပေါ်နဲ့ညိကတွေ့တာတဲ့စိတ်ထားဖြင့်သူကအလှူကိုမလှူဘူးမညိကမတွေ့တာတဲ့စိတ်ထားဖြင့်လှူတယ်နောက်တစ်ခုအတ္တနိစ္စပရိစ္ဆအနုပါဟိသဒါနံတေတိအတ္တနိစ္စမိမိကိုယ်ကိုယ်၎င်းပရိစ္ဆသူတော်ဘာကို၎င်းအနုပါဟိသမထိခိုက်စေမှု၍ဒါနအလှူဒါနကိုတေတိပေးလှူ၏မိမိသူတော်ဘာနှုတ်သားကိုမထိခိုက်စေပဲအလှူဒါနကိုပေးလှူတယ်သူတော်ကောင်းတို့သဗ္ဗရိတအမိယနေတဲ့သူတော်ကောင်းတို့ပေးလှူတဲ့အလှူဒါန၅မျိုးပဲအဲ့ဒီမှာနံပါတ်1သရတရားနဲ့မေးလူပုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကရရှိနိုင်တဲ့အကျိုးတရားတွေကိုဆက်ခေါ်တယ်။သတ္တယခောပန္နဘိကဝေဒါနတတဝါယထယထတတဒါနတဝိပါကောနိဗ္ဗတတိအဒောသဟောတိမဟာတနောမဟာဘောဂောအဘိရူပောသဟောတိတတနိယောပါတာတိကောဗရမယဝနာပောခရတာယသမနာကတောဘိကဝေရှင်သတရားတို့သတ္တယယရဏသုံးထံကံကံကြီးအကျိုးတရားအပေါ်၌ယုံကြည်သက်ဝင်သောသရတရားထင်ရှားရှိသည်ဖြစ်၍ဒါနလူဒါနကိုတတ္တဝါပိလှူခြင်းကြောင့်ယထအကျဉ်ဘုံဘဝ၌တတ္တဒါနတထိုဒါနကုသိုလ်စေရနာဤဝိပါကအကျိုးတရားတိနိဗ္ဗာန်တည်းဖြစ်ပေါ်၍လာ၏တထထိုဒါနရဲ့အကျိုးတရားဖြစ်ပေါ်၍လာရာထိုဘုံဘဝ၌အတောသကျွဲဝချမ်းသာသည်လီဟောတိဖြစ်၏မဟာတနောဇာများပြသောစီစဉ်ဥစ္စာရှိသည်လေဟောတိဖြစ်မဟာဘောဂောဇာများပြသောအသုံးအဆောင်ရှိသည်လေဟောတိဖြစ်အဘိရူဘောဇာအလွန်အစင်လာသည်လေဟောတိဖြစ်တတနိယောဇာရှုခြင်းစပွဲရှိသည်လေဟောတိဖြစ်ဘာတာတိကောဇာကြီးညိုပွဲဂုံကိုဆောင်ထားနိုင်သောဥပရိတံပတ္တိနှင့်ပြည့်စုံသည်လေဟောတိဖြစ်ပရမယလွန်မြောက်သောပရမယလွန်မြတ်တင့်တယ်သောဝနပောက္ခရတယအရေးအစင်းလုံးရတန်တန်နှင့်သမဏဂတောစပြည့်စုံသည်လေဟောတိဖြစ်၏ကောင်းလိုက်တဲ့အကျိုးတရားနော်မန္တရာကြီးကျင်းလိမယ်ဆိုလို့ရှိရင်ဒီအကျိုးမျိုးကတော့မရနိုင်ဘူးလားဟမ်မရနိုင်ဘူးလို့ပြောတဲ့ပုဂ္ဂိုလ်လည်းရှိတယ်ရှိလိမ့်မယ်လို့ဘုန်းကြီးကထင်နေတယ်နော်ရတဲ့နယ်လို့ပြောတဲ့ပုဂ္ဂိုလ်လည်းရှိတယ်ရှိပါလိမ့်မယ်သူကယရဏသုံးတန်ကံကံရဲ့အကျိုးတရားကိုယုံကြည်ချက်တရားရှိပြီးတော့လှူဒါန်းနေတဲ့ပုဂ္ဂိုလ်ကထိုအလှူဒါနပြုတဲ့အချိန်ခါမှာအတုတ္တပြဒီနေရာမှာတရားကအရေးကြီးနေတယ်နောက်နေတဲ့ရေကိုသကြဝရိမင်းရဲ့ဗရမယယရဏတခုထက်လိုက်ရင်ရေဟာအလိုလိုကြီးသွားတယ်အဲဒီအတိုင်းပဲတရားထင်ရှားဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာမယုံကြည်ခြင်းစတဲ့ကိလေသာအညစ်အကြေးအနှဲတွေဟာအကုန်လုံးထိုင်သွားတယ်ကြီးနေတယ်စိတ်တတိကသိကြီးနေတယ်နာဂမထဘိုင်ကိုလက်တွေ့ရှုနေတဲ့သရောကောင်းတွေပို့ပြီးနားလည်ကြလိမ့်မယ်လို့ဘုန်းကြီးမျှော်လင့်ပါတယ်နော်
Radia Bawini, 6 days, Message, Yevoya, Abi, 6 days, those are those are late, those are his studies, he died. Any 6 days, say that go Yenan, say that Ragada, Moha, Asachi, Gilida, and Yedi, the Kuma, Mabao. Gilida, and Yedi, gave with Saint Jan needed, Sealand, Dancing needed, say that it, Dana, the cook, you be. Say that they got Gilil and Thunder, Jinjin, Tabiroma, and Ludana, the cook, you like it, and Gilin Dancing needed. Radia Piatan did it, he could those Sirna Gandiga, a jubile boy, Yagare, Kapakile. Dana do Boga was a day, she said, Uzariga, Jova, Sandare. A lower Zoniga, the Yare. The Lodi Lazaro, Magabu, Pony Jojin, a Judiaga, a Biruba, a low Asena, Papilu. Come the Judy and Jingama Sigadiga, Gilin, dancing it. Gilin dancing and Sigadi, Diganda Google to like the address, Diganga, a Jubile, Wama, alone Gilin needed, dancing needed, you sent Lajan to the body at the cook. Polare. Kilosoy the guide in my love in Dora, the Geslara Hopama. Dilu Gango Trone, a Jinkama Midoga, Sinjacally they go Gilly on Yubi beyond a bit of Melogula, Levante. Sinjacally they got Gillian Bansini, Yoga, declare, Lion and Magabu, Dadania. Shujans away, she needed. But Luga, Gila, they count. To Miaga Gijin, Gigoma and Enema Magidimo, Dibonamio Hodra Mohobu. Gilo go more Naila or Duga Amadan Shujans were gone. The Loudin Lazara Magadebu, Pada Diga, Gino were Gungo, Sontane. G. Gone Raga, Robadi Raga, Siloge, G. Gonimio Lazara, Hogu. The Robadi got the Bogo Diodi, as Lucian but the Kinga Assumption. The illusion go me like the Chinkama. Say that the Gillian Wari, good dear, two word. Bogo Diago Milano, Bogo Diago, Mandama, say that the Gillian be good dear, two worries, so you did Julia Murica, Danaki, Gilly Game, Machine Mula. She said, Bogo Diago Milano, Bogo Diago, Dandama, Ragada, Mohare to Jobi, saying, you know, so you did Julia Muha, Melula, and Julia Mohula. How did it? You know, the Fenda Bogorima. Say that the Gillian Dancing on Gino were Gongo sounding a Julia Bajo Yale. Gango throw the Jingama Gillian, say that Gillian, Radia, Biatamira, Digango, to don't get a such a gun to a Chinkalima, sit a cleaning, each genuinely Tatapo, Melogula, Loade. Gillian Dancing did a sit a cleaning, she never Melogula, Loade, no? Not a cook. Paramaya Wana Bokra Daja, the Managa Dohodi. Ada ayang jilai mesolusi le ayang asingkat declare. Loya dandan jilai mesolusi le loya dandan ka amada achuja. Along asimpi ni le jilo mua chulo mua pin. Wabilo dilo biya dele lo biambi sanse jilai je jingama gango turon de jingama tu sida jiga jilai ne. Jilai ne jingama bago ajampu bi jilai dele lo miro. Lugan Boga, Pia Yarana chicken, Pia Yaranago, Iron Ubido, Sita Diga, Gilinire. A Lugan Burga, the Yarana chicken, the Yaranago, Iron Ubido, Sita Diga, Gilinire. A Lugan Bogoriga, Tanga Yarana chicken, the Tanga Yarana, Congo, Iron Ubido, Sita Diga, alone Gilinire. No? A Lugan Bogo, Miato, Dogo, Iron Ubido, Mimi, Sita Diga, Ginu Nige. Lugan Bogo Yato upon neck, Jinnat needed Sitati, Gillian needed Sitati, Sayanta. Sayanta, a Liganga, a few biddy, Boama. Mimi, you a Zenigal, alone Gillian dancing with a kilo more, Shulo more on Labido, Shia Jane. Turoba Raga, she said that, so I'm your Hodra. Moho. Turovaya, Mandama Gudo Diade. Tuba Lazi dead, so I am you that shit. Dilo so in Dalaki, Jay, and think I'm a boy, no? Dilo a Judia Mulidi go Yadene a Judialo, Majohanga, Yohin, Todo, they gowned upon him, Masolo, no? Diva Mayahana on Josa Atom, Nigeria, saying a Gondova. Yahana Machidebu Solution. Dilo ascended Yaman needed a Judia lady go, Yaji Goya, and Draka, look up.
ဒီလိုအကျိုးတရားလေးတွေကိုရရှိအောင်ဘယ်လိုစိတ်နဲ့စိတ်ထားလေးကပြုပြင်ပြောင်းလဲပေးနိုင်လဲကြီးလင်းနေတဲ့ကောင်းမှုကုသိုလ်ပြုစဉ်အချိန်ခါမှာကြီးလင်းတဲ့စိတ်ထားလေးနော်မကြီးမလင်တဲ့လူခဲ့ရင်မကြီးမလင်တဲ့အကျိုးတွေရကြီးလင်းတဲ့စိတ်ထားဖြင့်ပြည့်စုံခဲ့မယ်ဆိုရင်ကြီးလင်းနေတဲ့ဒီလိုအကျိုးတရားတွေမရနိုင်ဘူးလားရနိုင်တယ်အဲ့ဒီကြီးလင်းတဲ့စိတ်ဓာတ်ကလေးဖြစ်အောင်မိမိဘက်ကမိမိပြောင်းလဲပေးရတာဟာပတ်စံဘယ်လောက်ကုန်လဲမကုန်ပါဘူးနော်ဒါစိတ်ထက်တတ်ဖို့သိလို့တဲ့ပြီးတော့ဒါနပြုံတဲ့အခါမှာသာစိတ်ကကြည်လင်ရမလားဆိုတော့မဟုတ်ပါဘူးသီလစောင့်ကြည့်တဲ့အချိန်ခါမှာပဲဖြစ်စေဘာဝနာတရားကိုပေါ်များတဲ့အချိန်ခါမှာပဲဖြစ်စေဆရာသမားဝေယဝိစ္စမိဘဝေယဝိစ္စသံဃဝေယဝိစ္စယရနာသုံးပါးဝေယဝိစ္စအစရှိတဲ့ဒီဝေယဝိစ္စကောင်းမှုကုသိုလ်တွေကိုပြုစုကျိုးထောင်နေတဲ့အချိန်ခါမှာပဲဖြစ်စေဘယ်အချိန်ခါမှာမဆိုစိတ်ဓာတ်တွေကြည်လင်ရင်ဒီလိုအကျိုးပေးနိုင်ပါတယ်ကောင်းမှုကုသိုလ်တွေကိုအမြဲပြုနေတဲ့ပုဂ္ဂိုလ်တွေအဖို့လက်လှုပ်တိုင်းကောင်းမှုကုသိုလ်ဖြစ်ပါတယ်ခြေလှုပ်တိုင်းလည်းကောင်းမှုကုသိုလ်ဖြစ်နေတယ်ပါးစပ်လှုပ်တိုင်းလည်းကောင်းမှုကုသိုလ်ဖြစ်အောင်လှုပ်တတ်ရင်ကောင်းမှုကုသိုလ်ဖြစ်နေတယ်အဲ့ဒါလက်လှုပ်တိုင်းခြေလှုပ်တိုင်းပါးစပ်လှုပ်တိုင်းကောင်းမှုကုသိုလ်တွေကိုဖြစ်ပြုစုပြုထောင်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမစိတ်ဓာတ်တွေဒီအမြဲတမ်းကြည်လင်နေဖို့မလိုဘူးလားလိုအပ်တယ်ဒါကြောင့်ဝေယဝိစ္စလှုပ်တဲ့ပုဂ္ဂိုလ်တွေလည်းဝေယဝိစ္စလှုပ်တဲ့အချိန်ခါမှာစိတ်ဓာတ်ကြည်လင်ရင်ဒီလိုအကျိုးမျိုးကိုရနိုင်ပါတယ်စိတ်ဓာတ်ကလေးတွေကြည်ကြည်လင်လင်ထားတတ်ဖို့ဆိုတာကမိမိရဲ့စိတ်ဓာတ်ကိုပြုပြင်ပြောင်းလဲပေးတတ်ဖို့မလိုဘူးလားလိုအပ်တယ်စကားတွေဘယ်လိုဟောင်းပါပြောနေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာထိုစကားအခြေအပေါ်ကိုတည်ပြီးတော့စကားရဲ့အခြေအနေအပေါ်တည်ပြီးတော့ရာဂဖြစ်ခြင်းလည်းဖြစ်မယ်ဒေါသဖြစ်ခြင်းလည်းဖြစ်မယ်မောဟဖြစ်ခြင်းလည်းဖြစ်မယ်မာမနအိဒမစ္စရိယတရားတွေဝင်ရင်လည်းဝင်လာမယ်မကျေနပ်ချက်တွေလည်းဝင်မလာနိုင်ဘူးလားဝင်လာနိုင်တစ်ဖက်ကကောင်းမှုကုသိုလ်ဝိယဝိစ္စကုသိုလ်အစရှိတဲ့ကောင်းမှုကုသိုလ်တွေကိုပြုတယ်တစ်ဖက်ကလည်းမကျေနပ်ချက်တွေဒီပုံကြီးဝင်လာပြီဆိုလို့ရှိရင်တော့ဒီကံကအကျိုးပေးတဲ့ဘဝမှာမိမိကိုလည်းမကျေနပ်မဲ့ပုဂ္ဂိုလ်တွေဒီပုံကြီးဝိုင်းရံပြီးမနေဘူးလားဒီလေဒီကောင်မကငါ့ကိုမကျေနပ်ဘူးလေဟိုကောင်မကငါ့ကိုမကျေနပ်ဘူးဒီကောင်ကငါ့ကိုမကျေနပ်ဘူးဒီကိုရောကငါ့ကိုမကျေနပ်ဘူးဘာဖြစ်လို့လဲသူတို့မကျေနပ်နိုင်တဲ့ကံတွေကိုမိမိကတစ်ချိန်ကထူထောင်ခဲ့ဒီကံကအကျိုးပေးတဲ့ဘဝမှာမိမိကိုလည်းမကျေနပ်မဲ့ပုဂ္ဂိုလ်တွေဝိုင်းလဲမနေဘူးလားဝိုင်းလဲနေတယ်တတိရှိဖို့သိမကောင်းဘူးလားသိကောင်းတယ်နော်ကံတွေကိုဘုန်းကြီးကအစစ်မြင့်အောင်ထူထောင်ရမယ်လို့တော့တိုက်တွန်းတာတော့မဟုတ်ဘူးသို့တော့သာသနာခီးမှမကျွတ်နိုင်သေးဘူးမလွတ်နိုင်သေးဘူးဆိုရင်တော့သာသနာတွင်ကျင်လီခိုက်မှမိမိတို့ရဲ့ဘဝလေးကအစစ်မြင့်နေတဲ့ဘဝလေးမှာတည်ရှိအောင်မိမိတို့ရဲ့စိတ်ဓာတ်ကိုအစစ်မြင့်ထပ်တတ်ဖို့တော့မလိုဘူးလားလိုအပ်နေတယ်ဒါတတိရှိတာနော်ကဲနောက်တစ်ခုသကိသံခောပနာပိခဝေဒါနတတဝယထာတတဒါနတဝိပါကောနိဗ္ဗတတိအတောသဟောတိမဟာတနောမဟာဘောဂောယေပိတတေဟွန်ဒီဗုဒ္ဓတိဝဒါရတိဝဒါသတိဝပိတ္တာတိဝကမကရတိဝတေပိသတ္တုတတိသောတဩတဟတိအညာစိတ်တဥပထပိတိတကိသံဘိက္ခဝေจิตယံတို့တကိသံယုတိလေးစားစွာဒါနအလှဒါနကိုတတဝပိထုခြင်းကြောင့်ဒီနေရာမှာတော့ယုတိလေးစားတဲ့ဆိုတာကတော့နှစ်ခုလူဘဝတ္ထုကိုစင်ကြယ်အောင်ပြုလုပ်ရင်လည်းဒါတကိစ္စဒါနလို့ခေါ်တယ်လူကပုဂ္ဂိုလ်များတို့တို့အပေါ်နဲ့ယုတိလေးစားတဲ့စိတ်ဓာတ်ဖြင့်လှူရင်လည်းဒါတကိစ္စဒါနလို့ခေါ်ပါတယ်အဲဒီလိုယုတိတကိစ္စဒါနအနည်းနဲ့လှူထောင်ခဲ့မယ်ဆိုရင်ဘာဖြစ်လဲဘိက္ခဝေจิตယံတို့တကိစ္စယုတိလေးစားစွာဒါနအလှဒါနကိုတတဝပိလူခြင်းကြောင့်ယထအကျင့်ပုံပေါ်၌တတဒါနတထုဒါနကုသိုလ်စေရနာဤဝိပါကောအကျိုးတရားသည်နိဗ္ဗတတိဖြစ်ပေါ်၍လာ၏တထထို့တို့အကျိုးတရားဖြစ်ပေါ်လာရဘုံဘဝ၌အတောဇကျွဲဝချမ်းသာသည်လီဟောတိဖြစ်မဟာတနောဇများပြားသောဖြစ်စဉ်ဥစ္စာရှိသည်လီဟောတိဖြစ်၏မဟာဘောဂောဇများပြားသောအလုံးအစုံပရိဘောဂရှိသည်လီဟောတိဖြစ်၏အတ္တထိုအလူရှင်ဤယေပိတေဗုဒ္ဓတိဝအကျဉ်သားတို့သည်လည်းသာသမီတို့သည်လည်းကောယေပိတေတရတိဝအကျဉ်ဇနီးမယားတို့သည်လည်းကောယေပိတေတသာတိဝအကျဉ်ကျွန်းယောက်ျားကျွန်းမိန်းမတို့သည်လည်းကောယေပိတေပိတ္တတိဝအကျဉ်အစေကံယောက်ျားအစေကံမိန်းမတို့သည်လည်းကောယေပိတေကမကရာတိဝအကျဉ်အလုသမားတို့သည်လည်းကောဝန္တိရှိကြလေကုန်၏ယေမိထိုပုဂ္ဂိုလ်တို့သည်လည်းပဲတတထိုအလှရှင်ဤဝဇနာစကားကိုသုတ်သူတန်တိနာယူကြလေကုန်၏သောတနာကိုဩတဟန္တိထောင်ထားကြကုန်၏ဤညာစိတ်တံသီလနှင့်သီနာလည်းတဲ့စိတ်ဓာတ်ကိုဥပထပင်တိရှိရှိဖြစ်စေကြလေကုန်၏
ရိုးရိုးသေးသေးနဲ့လူဘဝတ္ထုတွေကိုစင်ကြယ်အောင်တန်ရှင်းအောင်ပြုပြင်ပြီးတော့လှူတယ်အလှကံပုဂ္ဂိုလ်တို့အပေါ်၌ရိုသေလေးစားတဲ့စိတ်ဓာတ်ဖြင့်အလှဒါနတစ်ခုကိုပေးလှူတယ်အဲဒီလိုပေးလှူလိုက်တဲ့အချိန်ခါမှာဒီဒါနကုသိုလ်ကံစေရနာကအကျိုးပေးပြီဆိုရင်ထိုအကျိုးပေးတဲ့ဘုံဘဝမှာကျွယ်ဝတဲ့ချမ်းသာတဲ့အသုံးဆောင်နေသိများတယ်ဒါကဒါနဒိုင်းရဲ့အကျိုးပါထူးခြားတာလေးကဘာလဲလို့မေးတော့အလှကံပုဂ္ဂိုလ်များတို့အပေါ်၌ရိုသေလေးစားတဲ့စိတ်ဓာတ်လူဘဝတ္ထုပစ္စည်းစုကိုစင်ကြယ်တန်ရှင်းအောင်ပြုလုပ်ပြီးတော့ရိုသေလေးစားတဲ့စိတ်ဓာတ်ဒီလိုရိုသေလေးစားတဲ့စိတ်ဓာတ်ဖြင့်ပြည့်စုံခဲ့တဲ့အတွေ့အလှကံပုဂ္ဂိုလ်တွေအပေါ်၌ရိုသေလိုက်တော့ဘာဖြစ်လဲသားတွေကလည်းရိုသေတယ်သမီးတွေကလည်းရိုသေတယ်ဇနီးမယားတွေကလည်းရိုသေတယ်ကျိုးယောက်ျားကျိုးမိန်းမတွေကလည်းရိုသေတယ်အစီကံတွေကလည်းရိုသေကြတယ်အလုသမားတွေကလည်းရိုသေကြတယ်ရိုသေယုံနေလားဆိုတော့မကသေးဘူးသောတုတန်တိဒီအလှရှင်ကပြောလိုက်တဲ့စကားကိုရိုသေစွာနာယူကြတယ်သောတံဩဒဟန္တိပြောလိုက်တဲ့စကားကိုအကုန်နားထောင်ကြတယ်ပညာစိတ်ဓာတ်ဥပထပိတိသိနာလေတဲ့စိတ်ဓာတ်ကိုရှေ့ရှုတည်စေကြတယ်ကံရဲ့အကျိုးလေးတွေပဲနော်အလူကံပုဂ္ဂိုလ်တွေအပေါ်နဲ့ရိုသေလေးစားတဲ့စိတ်ဓာတ်ဖြင့်ကံတစ်ခုထူထောင်လိုက်မိတဲ့အတွက်ဒီကံကအကျိုးပေးနေတဲ့ဘဝမှာပြန်ပြီးကြည့်လိုက်ပေါ့အလှရှင်တွေနော်သားတွေသမီးတွေကလည်းရိုသေတယ်ဇနီးမယားတွေကလည်းရိုသေတယ်ကျွန်းတွေကလည်းရိုသေတယ်အစေကံတွေကလည်းရိုသေတယ်အလုပ်သမားတွေကလည်းရိုသေတယ်မကောင်းဘူးလားကဲဘဝတစ်ခုကြည့်လိုက်တဲ့သားတွေကလည်းမရိုသေကြဘူးသမီးတွေကလည်းမရိုသေကြဘူးမလေးစားကြဘူးအိမ်ရှင်မတွေကလည်းမရိုသေမလေးစားကြဘူးကျွန်းတွေကလည်းမရိုသေမလေးစားကြဘူးအစေကံတွေကလည်းမရိုသေမလေးစားကြဘူးအလုပ်သမားတွေကလည်းမရိုသေကြဘူးပြောလိုက်တဲ့စကားလည်းနားမထောင်ဘူးအညာစိတ်ဓာတ်ဥပထပင်တိသိနာလေတဲ့စိတ်ဓာတ်ကိုလည်းရှေ့ရှုမတည်စေဘူးသိနာလေတဲ့စိတ်ဓာတ်ကိုရှေ့ရှုတည်စေတယ်ဆိုတာကဒကာကြီးတွေတော့သဘောပေါက်လိမ့်မယ်ထင်တယ်နော်ဒကာတလေဒကာကြီးတွေကပြောဆိုဆုံးမလိုက်တဲ့အချိန်ကတော့မို့အကြောင်းတစ်ခုပြောလိုက်တဲ့အချိန်ကမှာအင်ရှင်မတွေကတခါတကံပြန်ပြီးပြောတာဘုန်းကြီးတော့နည်းနည်းပါးပါးနေစွန်းနှပြကြားဘူးတယ်ဖားလဲရှင်ဘာပြောနေတာလဲရှင်ပြောတာကျမနားမလဲဘူးတဲ့ဟောဘယ်နဲ့တော့ဒကာကြီးတွေပြောခံမှုလားဟမ်ဟုတ်ပြီအဲ့ဒါသိနာလဲတဲ့စိတ်ဓာတ်ရှေ့ရှုမတည်သေးတာပဲခုဒီအလူရှင်ကြတော့ဒီကံကအကျိုးပေးတဲ့ဘဝမှာပြောလိုက်ပြီဆိုရင်ပြောလိုက်တဲ့စကားကိုအကုန်နားလဲတယ်နားမလဲဘူးရှင်ပြောတာကျမနားမလဲပါဘူးလို့ပြန်ပြောမဲ့ပုဂ္ဂိုလ်တယောက်ရှိသလားမရှိဘူးနော်ဒီလိုဆိုရင်ပေါ့နော်ခုကာလမှာတချို့ကပြောကြတယ်ခေတ်ကလေးတွေကတော်တော်ကိုဆိုးပါတယ်သူတို့ပြောရတာတော်တော်ခက်တယ်ပြောလဲနားမထောင်ဘူးမပြောကြဘူးလားဘာဖြစ်လို့လဲခေတ်ကလေးတွေကဆိုးတာလားမိမိကကံကိုထထောင်တဲ့အချိန်ခါကပုံမကြတာလားမိမိပုံမကြတာနော်မိမိကကံထူထောင်တဲ့အချိန်ခါကသာရိုသေလေးစားတဲ့တက္ကိစ္စဒါနဖြစ်ခဲ့မယ်ဆိုရင်ဒီပုံစံသားတွေသမီးတွေဇနီးမယားတွေရပါမလားမရဘူးခုတော့မိမိကကံထူထောင်ခဲ့စဉ်အချိန်ခါကရိုသေလေးစားတဲ့စိတ်ဓာတ်ဖြင့်ပြုစုကျွတ်ထောင်ခဲ့မယ်ဆိုရင်မိမိပြုစုကျွတ်ထောင်လိုက်တဲ့ဒါနဒီတက္ကိစ္စဒါနတစ်ခုဖြစ်ခဲ့မယ်ဆိုရင်သားတွေသမီးတွေဇနီးမယားတွေကျေးကျွန်နဲ့အစေခံနဲ့အလုသမားတွေအလုံးကရိုသေလေးစားတဲ့စိတ်ထားရှိနေပြီနော်တက္ကိစ္စဒါနရဲ့ရရှိနိုင်တဲ့အကျိုးတရားပဲဒီနားလည်းတဲ့စိတ်ဓာတ်ကိုရှေ့ရှုတည်စေကြပြီနော်ကဲနောက်တစ်ခုနံပါတ်3ကာလိနာခောပနဘိက္ခဝေဒါနံတတဝါယထာယထတတဒါနတဝိပါကောနိဗ္ဗတတိအတောဇဟောတိမဟာတနောမဟာဘောကောကာလကတသတ္တအတ္ထပစုရာဟွန်တိဘိက္ခဝေจิตယံတို့ကာလိနာပိလူသိတဲ့အချိန်ကာလ၌ဒါနအလှဒါနကိုတတဝါပိလူခြင်းကြောင့်ယထာအကျဉ်းချင်းဘုံဘဝ၌တတဒါနတာထိုဒါနကုသိုလ်ကံစေရနာဤဝိပါကောအကျိုးတရားတိနိဗ္ဗတတိဖြစ်ပေါ်၍လာပေ၏တတထိုဒါန၏အကျိုးတရားဖြစ်ပေါ်၍လာရထိုဘုံဘဝ၌အတောဇကျွယ်ဝချမ်းသာသည်လီဟောတိဖြစ်မဟာတနောဇများပြားသောစိစိဥစ္စာရှိသည်လီဟောတိဖြစ်မဟာဘောဂဇများပြားသောအသုံးအဆောင်ရှိသည်လီဟောတိဖြစ်အတ္တထိုအလူရှင်ဤအတ္တထိုအလူရှင်ဤတန်တ၌ကာလကတ္တအချိန်ခါကာလအလျော်စွာဖြစ်ပေါ်၍လာကြကုန်သောပစုရာများပြားလာကုန်သောအတ္တအကျိုးတရားတို့သည်လီဟွန်တိထင်ရှားဖြစ်ပေါ်၍လာကြလေကုန်၏ဘေးလူသိတဲ့အချိန်ခါမှာသူကကြည်ကြနာလှူတယ်ဝါဇောတန်ကလှူတဲ့အချိန်ခါမှာဝါဇောတန်ကလှူတယ်
Kadingan Ludin and Chingama Kadingan Lude, Nanesan Ludin and Chingama Nanesan Lubid, Nizan Ludin and Chingama Nizan Lubid at the people, no? Ludin Ludede, Chingagalama, Ludin Ludede, Luba Utudigo, Galani, Leonis was Ludan Bide, edited Ludan Village address. The Galadana Kudogan Sirinaga, a Jubide, Beba, Maso, see the Ozari Bomia, Medwa, Tanama, and Tony Bomia, Dagara, Danare, a Jube. Not a Gugara, Gala Gadasa, the Adabasura Hondi, a Chinga Gala Alioza people, Lade, Miajare, a Judiari, Bolame. Velu a Judiari restaurant, Badilo, Tagraga, 7 Zaway, Prince of Tat, no? Gala Gadasa, the Adabasura Hondi, Ata Agisa Mana, Waya Uda Gali, Nagandawa Yoga, Yoga Gali, but Tamawaya Dame Yeva, Agisani, Siva, Buza Hondi. A Judia Bola Resraga, a Jogo Dozon, Kanzan, named it a Chinkama Boma, a Joshi. Tiro Kala Dana Decus, Ludin Ludade, a Chinkama Dana Decus, Luget, Ludan like Jinji Hudo, a Jonjo. To Dana Gudogan Sirinaga, a Jubile Boama. The a Judia de Godozon, Kanzan, named it, but a Marveduga, a Jupi. A very long video, Mazane, Madonna, a Chinga Jama, a Jubiramio, Mohobu, no? A Chingalani, Leonis, Dana Gobiluga, Jinja. Todana Gudogan Srinaga, a Jubire, Wama, a Chingalani, Leoni, a Judiari, Miabias, or people be Lare, Gala Danai, a Jube. Not a good. Nogida Sidogo Banabi, Dana, Yata, Yata, Dana, we bagon the Patati, Adosa, Hodima, the Nom Habogo. Onare Dusa Binsa to Gamagune to Bokaya Sidanamadi. Pikoe Chitayando. And Nogida Sido Chimio Lodo Sida City, Dana Ludana Godatawa Besu Jinja. Yata Yata, a Jinjin Bombo, Dana, Ludana, Kudogan Sirena, Iwibago, Jodia, the Nepatati, people la e. Dagara, Lessi Balido Muyabe, no? A Lugan Bogo de a Jogo, Chimio, Business, Satan, Luda. Mimi a Jogo, Nenyamu, Masiva, Mimi a Jole Bama, Mahiolimu. A Lugan Bogo de Chimio, Business, Yabavanari, Sananda, Jogo, Bamia, Atom Nanja, Vajesovi, Mumia de Swanee, Lubere, Mumia de Johnny, Lubere. Mumia de a low or sounded Ludan Bide. A Lugan Bogo Chit, Toto Tangadomia, Sandan, Nayi Sude, a Jogo, the Mimiga Fiolin. Lugan Bogo de Chimio Business, Sata, he said that it done at the could do. Not any Zagra Poyagaro. And Negida Sidoni got red other Sita Majidi Pivitana, Ludana Goda, the Wabe to Jinja. Yada Yada, Ajin Bombo, Dana, Togudo, Cansina, we bagot Jodia, the Nepatati people, la e. Dana the good Zigama, Luba would be upon it. Niga dread needed, say that Lolo, Mashivu. Niga dreadamu, Mashiva, the Dana the good. Lugambo would go Chimia Lure, Sita. Ludu upon it, Niga dreadamu, Mashiva, say that Dana the good beauty. You like that Jingama Babile. Dada Toto Dana Yajobia, Toto Bombo at night. I don't say you are Chanda Dili Hodipi, Mahadanosa, Yabia, Osachi Dili Hodipi. Mahabogosa Yabia, Adosachi Dili Hodipi. Only do Sabisa to Gamagune to Jimmy Miado. Ayongava Gamagondia to night. Bogaya don't Kaza Jenga say that say that the Namadi in your guys and here she will eat. Luba would be you upon it, you got dreaded Sita Mashivu. Lugan Bogo Miatu to go, Chimio Lude Sita, those on Zigin Sita, Dana the Kujubi. Didanaga, a jubilee, Boma Babile. Lugan Bogo de go, Chimio Lude Sita, those on Zigin Sita, Ludangere, Didanaga, a jubilee, Boma. Along as they done me money, the Jimmy had it. I never come go Yadigo, Mimila, those on loaded Sita Chila. Luba would be busy upon it. You got dread that Satan machine, Dana the good get it. Dana Ganga, a jubilee, Wamala, Luba would be busy, Yashide. Jimmy needed Ayongaba Gama go the Adigo, those on Boya at the Sitadiga, you can say Lare. Madoya, Masway. Namio don't need it, Satan Yoshila. Mashivu. Don't let Boya, let me see Ozadiga, a candid, Pinny.
သုံးဆောင်ခြင်းနဲ့စိတ်ထားလည်းရှိတယ်အလုကပုဂ္ဂိုလ်တွေကိုချီးမြှောက်လို့တဲ့စိတ်ဓာတ်သုံးဆောင်စေလို့တဲ့စိတ်ဓာတ်ဖြင့်ဒါနတစ်ခုပြုခဲ့တဲ့အတွက်ဒီဒါနကံကအကျိုးပေးတဲ့ဘဝမှာမိမိကလည်းဒီပစ္စည်းဝတ္ထုမိမိနဲ့သက်ဆိုင်နေတဲ့အာယုံ၅ပါးကာမဂုဏ်တရားလို့ခေါ်ဆိုအပ်တဲ့ဒီပစ္စည်းဝတ္ထုတွေကိုသုံးဆောင်ခြင်းနဲ့စိတ်ထားတွေပေါ်နေတယ်သုံးဆောင်တယ်ဘုန်းကြီးကတော့ဒီအင်္ဂါတော်တော်လေးချွတ်တယ်ခဲ့တယ်လို့ဘုန်းကြီးထင်ပါတယ်နော်စီပြန်ဟင်းဆိုလို့ရှိရင်မြင်လိုက်တာနဲ့စားခြင်းနဲ့စိတ်ထားမရှိဘူးဟောကြည့်နော်သုံးဆောင်ခြင်းနဲ့စိတ်ထားတစ်ခါတလေမှသာပေါ်တယ်တစ်ခါတလေပေါ်ရလားမပေါ်ဘူးတချို့တခါကြီးတွေဆိုလို့ရှိရင်အင်ကြီးဝတ်ခြင်းနဲ့စိတ်ထားမရှိဘူးအင်ကြီးလေးပခုံးပေါ်သာအသာတင်ထားလိုက်တယ်ကိုလုံးကြီးပဲနေကြတယ်ဟောမဟန်ဘူးလားအဲ့ဒါချွတ်တဲ့တာပဲတစ်ချိန်လုံးကဒါနတစ်ခုပြုစဉ်အချိန်ခါမှာသူ့ဘက်ကစိတ်နဲ့စိတ်ထားလေးတွေကချွတ်တယ်ခဲ့သူတို့ဘာတွေကိုလှူတော့လှူလိုက်ပါတယ်ဘယ်လိုအကြောင်းကြောင့်လှူတယ်တော့မတွက်တတ်ဘူးခုနကစားစေခြင်းနဲ့စိတ်ထားနဲ့လှူတာမျိုးကတော့မဟုတ်ဖြစ်နေတယ်နော်စားစေခြင်းနဲ့စိတ်ထားနဲ့မလှူဘူးဆိုတာကဘာပြောတာလဲအဲ့ဒါရောက်လာလို့ဒါကျွေးရတဲ့စိတ်ကတည်းမကျွေးခြင်းဘူးဟုတ်တယ်မလားလူဘဝတ္ထုပစ္စည်းစုအပေါ်၌ညှိကနေတဲ့စိတ်ထားမရှိဘူးလားရှိနေတယ်မလှူခြင်းလှူခြင်းနဲ့မကောင်းတတ်လို့သာလှူလိုက်ရတယ်ဆိုတော့အဲ့ဒီကံကအကျိုးပေးတဲ့အခါမှာမိမိကလည်းဒီပစ္စည်းတွေအပေါ်နဲ့မစားခြင်းမတောက်ခြင်းဖြစ်နေတယ်မစားရမတောက်ရလည်းဖြစ်နေတတ်တယ်ကဲဒီကကြီးတွေတောင်ရကရောက်ဖို့မကောင်းဘူးလားသိကောင်းတယ်နော်ဒါဘာဖြစ်လို့လဲလို့မေးလိုက်ရင်လှူတော့လှူရတယ်စိတ်မထက်တတ်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာပုံမကျဖြစ်နေတယ်နော်ဒါကြောင့်အကောင်းကြိုက်တိုင်းလဲဦးဇင်းတို့တရားမရှိဘူးလို့ပြောဖို့ရခက်ပါတယ်အကောင်းမကြိုက်တိုင်းလဲတရားရှိတယ်လို့ဒီလိုပြောဖို့ရလည်းမခက်ဘူးလားခက်တယ်နော်တချို့အကောင်းမကြိုက်တာကဘာဖြစ်လို့မကြိုက်လဲအကောင်းမကြိုက်နိုင်တဲ့ကံကထူထောင်ထားခဲ့ဒီကံကအကျိုးပေးတဲ့ဘဝမှာသူအကောင်းမကြိုက်တချို့အကောင်းကြိုက်တယ်ဘာဖြစ်လို့လဲသူတို့ဘာတွေကိုမောမြတ်မြတ်ဒါနတွေသုံးဆောင်စေခြင်းနဲ့စိတ်ဓာတ်ချမ်းရံပြီးတော့မှဒါနတက်ခုလှူခဲ့ဒီကံကအကျိုးပေးတဲ့ဘဝမှာမိမိကလည်းဒီမောမြတ်တဲ့ပစ္စည်းဝတ္ထုကိုသုံးဆောင်လို့တဲ့စိတ်ဓာတ်ပေါ်လာတယ်သူအကောင်းကိုတက်တက်ကြိုက်နေတာတော့မဟုတ်ဘူးသူကံကိုကဒီလိုမောမြတ်တဲ့ပစ္စည်းဝတ္ထုတွေကိုသုံးစွဲစေခြင်းနဲ့စိတ်ဓာတ်တွေပေါ်လာအောင်ဖန်တီးပြနေတယ်သို့တော့ရာဂနဲ့ရှင်တွဲနေတာမဟုတ်ဘူးနော်ဒီလိုမုံမြတ်တဲ့ပစ္စည်းကိုသုံးဆောင်ရပေမဲ့လို့သူ့မှာတရားလက်ကင်ရှိနေခဲ့မယ်ဆိုရင်သူဟာဒီပစ္စည်းတွေကိုသုံးဆွဲရခြင်းဒီဟုသောအကြောင်းကြောင့်သူ့တန်တာမှာအကုသိုလ်တရားတွေတိုးပွားနိုင်ပါမလားမတိုးပွားနိုင်ဘူးဉာဏ်ရှိမယ်ဆိုရင်မတိုးပွားပါဘူးနော်ခေါင်းကမသုံးရမစားရဆိုတာက तू ကဉာဏ်ရှိတာဟုတ်လားမဟုတ်ဘူးနှမျောတွန့်နေတဲ့စိတ်ဓာတ်တခြင်းကဒါနပြုစဉ်အချိန်ကမှနှမျောတွန့်တဲ့စိတ်ဓာတ်ကြီးကတွေ့ထားတဲ့စိတ်ဓာတ်ဖြင့်ဒါနပြုခဲ့တဲ့အတွက်ဒီနာဒါနကအကျိုးပေးတဲ့ဘဝမှာနှမျောတွန့်နေတဲ့ပစ္စည်းဝတ္ထုအပေါ်မှာနှမျောတွန့်တဲ့စိတ်ထားတွေပေါ်လာတယ်မစွဲရမသုံးရမိမိလည်းမစားရသူတို့ဘာလဲမပေးရဒီပုံစံဖြစ်လာတယ်ဟုတ်မဟုတ်တော့မသိဘူးပေါ့လေဘုန်းကြီးကြားဘူးတာပေါ့တချို့တွေနိုးစီတွေသိမ့်ထားလိုက်တာမှုတွေတောင်တက်ပြီးပြည့်ခဲကုန်တယ်စားလို့လည်းမရတော့ဟုတ်လားဟမ်တချို့မဟုတ်နေဆိုလို့ရှိရင်လည်းမှုတွေတက်ပြီးစားလို့မရတော့ဘူးအဲ့ဒီခါကျတော့မှသူများထုတ်ကြွေးတယ်ဘာဖြစ်လို့လဲတချိန်ကသူဒါနပြုစဉ်အချိန်ကမှမသုံးရမစွဲရပဲနဲ့ညိကတွေ့တဲ့စိတ်ဓာတ်ဖြင့်ဒါနပြုခဲ့တဲ့အတွက်ဒီဒါနကံကအကျိုးပေးတဲ့ဘဝမှာရရှိတဲ့ပစ္စည်းဝတ္ထုတွေကိုစုပြီးသိမ့်ဖို့သာသူကစဉ်းစားတယ်မသုံးရဘူးမစွဲရဘူးနော်ကဲနောက်တစ်ခုအတ္တနိသပရိသအနုပါဟိသခောပနဘိက္ခဝေဒါနတတဝါယထယထတတဒါနတဝိပါကောနိဗ္ဗတတိအတောသဟောတိမဟာတနောမဟာဘောဂောနသတာကုတောစီဘောဂနာဥပဂါတောအကိသတိအဂိတောဝဥဒကတောဝရသတောဝသောရတောဝအပိယတောဝတယတတောဘိက္ခဝေစေတယတောအတ္တနိသမိမိကိုယ်ကို၎င်းပရိသသူတော်ဘာကို၎င်းအနုပါဟိသမထိခိုက်စေမှု၍ဒါနလူဒါနကိုတတဝပိလူခြင်းကြောင့်ယထယထအကျင့်ဘုံဘဝ၌တတဒါနတထိုကုသိုလ်ကံဒါနကုသိုလ်ကံစေရနာဤဝိဘကောအကျိုးတရားသည်နိဗ္ဗာန်တည်းဖြစ်ပေါ်၍လာပေ၏တတထိုဒါနကုသိုလ်ကံစေရနာဤအကျိုးတရားဖြစ်ပေါ်၍လာရထိုဘုံဘဝ၌အတောဇံကျွယ်ဝချမ်းသာသည်လိဟောတိဖြစ်မဟာတနောစမြတ်ပြသောစိစဉ်ဥစ္စာရှိသည်လိဟောတိဖြစ်၏မဟာဘောဂောစမြတ်ပြသောအသုံးအဆောင်ရှိသည်လိဟောတိဖြစ်အတ္တထိုအလှရှင်ဤတဏ္ဍ၌အတ္တထိုအလှရှင်အဖို့ကုသိုလ်စဉ်ဒီဆောင်တစ်ခုသောအကြောင်းတရားကြောင့်ဘောဂနာစိစဉ်တို့ဤဥပဂါတောပစ္စည်းချိုရင်း၍သွားခြင်းသည်နအာကိစ္စတိဖြစ်ပေါ်၍မလာပေ
တိတော်ဝါမိဘေကြောင့်၎င်းဥဒကတော်ဝါရေဘေကြောင့်၎င်းရာဇတော်ဝါမိဘေကြောင့်၎င်းသောရတော်ဝါသကုတ္တမြဘေကြောင့်၎င်းအပိယတော်ဝါတရားဓာတ်တော်မချစ်မနှစ်တဲ့အပ်သောအမွေခံသတ္တမိဇိုဘေကြောင့်၎င်းကုသိုလ်စိတ်သောတကုသောဖေးရန်ကြောင့်ဘောဂနာစိစိန်တို့၏ဥပကတော်ပြည့်စည်ခြင်းဖြင့်နာအကိစ္စတိဖြစ်ပေါ်၍မလားပေ။ကာယညှဉ်းပန်းနှိမ့်ဆက်တတ်တဲ့ပြည့်စည်စေတတ်တဲ့ဘေးရန်ဘယ်တော့မှပေါ်မလာဘူး။ဘာဖြစ်လို့လဲ။ဒီချိန်မှာသူဒါနပြုခဲ့ခြင်းအချိန်ကမိမိကိုယ်ကိုလည်းမထိခိုက်အောင်သူတော်ဘာတွေကိုလည်းမထိခိုက်အောင်ဒါနတစ်ခုပြုခဲ့တယ်။မိမိကိုယ်ကိုထိခိုက်စေတဲ့ဒါနသူတော်ဘာကိုထိခိုက်စေတဲ့ဒါနမိမိကိုယ်ကိုထိခိုက်စေတဲ့ဒါနဆိုတာကတော့အကုသိုလ်တရားတိုးပါတဲ့ဒါနမျိုးတွေပဲနော်မိမိရဲ့တဏ္ဍာမှာအကုသိုလ်တရားတွေအလွန်များပြားနေပြီဒီဒါနတစ်ခုကိုအကြောင်းပြုပြီးဒီလိုဆိုရင်ဒါမိမိကိုယ်ကိုထိခိုက်စေတဲ့ဒါနပဲသူတို့ဘာတွေကိုထိခိုက်စေတဲ့ဒါနကလည်းသူတို့ဘာတွေရဲ့တဏ္ဍာမှာအကုသိုလ်တရားတွေတိုးပေါ်အောင်ပြုလုပ်နေတဲ့ဒါနပဲအဲဒီတော့တချို့ကဒါနပြုတယ်အပြိုင်အဆိုင်ဒါနပြုတာတွေမရှိဘူးလားရှိတယ်ဒါဂုံကြီးပြိုင်တယ်သူကဘလောက်လှူနိုင်တယ်ငါကဘလောက်လှူနိုင်တယ်သူကဘလောက်လှူမယ်ပြောလို့ရှိရင်ငါကဘလောက်လှူမယ်ဆိုပြီးပိဋကတ်ထဲမှာထပ်ပြီးတော့ဒါနချင်းပြန်ညတ်တစ်ဖက်သားကိုထိခိုက်စေလိုတဲ့စိတ်ဓာတ်ထိုအချိန်ခါမှာထိုပြိုင်ဆိုင်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမရှိဘူးလားရှိကြတယ်အပြိုင်ဆိုင်လုပ်ပြီးတော့ဒါနတွေတစ်ခုပြုလိုက်တော့မိမိကိုယ်ကိုယ်လည်းထိခိုက်စေတယ်သူတို့ဘာတွေကိုလည်းထိခိုက်စေတယ်မိမိလည်းစိတ်ထိုအချိန်ကမှချမ်းသာမှုဖြစ်ခြင်းမှဖြစ်မှာပါနော်သူတို့ဘာတွေလည်းဒီလိုအနှိမ်ခံလိုက်ရတဲ့အတွက်စိတ်ချမ်းသာမှုဆိုတာဖြစ်ဖို့ရမလွယ်ဘူးမိမိသူတို့ဘာနှုတ်သားကိုထိခိုက်စေပြီးတော့မှဒီဒါနတစ်ခုပြုလိုက်တဲ့အတွက်ဒီဒါနကံကအကျိုးပေးတဲ့ဘဝမှာရေမိမိခို့သူမချစ်မနစ်တဲ့သူဆိုတဲ့အမွေခံဘေးဆိုရန်သူငါးတန်ကြောင့်မိမိရဲ့ရှိတဲ့ဥစ္စာတွေဟာပျက်စီးတတ်တယ်ခုဒီမှာသူတော်ကောင်းတို့ကမိမိသူတော်ဘာနှုတ်သားကိုဒီကဲ့ညစ်နာစေမှုမရှိဘဲနဲ့ဒါနတစ်ခုပြုပြီးဒီဒါနကုသိုလ်ကံစေတနာကအကျိုးပေးတဲ့ဘဝမှာရန်သူငါးတန်တို့ကြောင့်မိမိရဲ့ရှိတဲ့ဥစ္စာတွေရဲ့ပျက်စီးမှုဆိုတာဖြစ်ပေါ်လာသေးလားမလာဘူးဒီလိုဆိုရင်ဒါနပြုတဲ့အချိန်ခါလေးမှာမိမိတို့ဘာနှုတ်သားလုံးကိုမထိခိုက်အောင်ပြုတတ်ဖို့လည်းမလိုဘူးလားလိုအပ်တယ်နော်နောက်တစ်ခုဆက်ပြီးတော့မြတ်စွာဘုရားကသဗ္ဗုရိတဒါနသုတ်တံဆိုပြီးတော့သုတ်တံတစ်ခုဟောထားပါသေးတယ်နော်ဟိုအင်္ဂုတ္တအထက်ကနိဗ္ဗာန်မှာပဲလာရှိတယ်သူတော်ကောင်းတို့ပြုနေတဲ့ဒါနမျိုးပဲအထိမာနိဘေခဝေသဗ္ဗုရိတဒါနာနိကတမနိအထသူစိတ်တေတိပဏိနာတေတိကာလိနတေတိကပ္ပိယတေတိဝိစေယတေတိအဘိနံတေတိကရံစိတ်တံပတ္တာတေတိတတဝအတ္တမနောဟောတိဣမာနိကောဘေခဝေအထသဗ္ဗုရိတဒါနာနိဘေခဝေจิตယံတို့သဗ္ဗုရိတဒါနာနိသူတော်ကောင်းတို့ပေးလူနေတဲ့သဗ္ဗုရိတဒါနာတို့ဒီကဣမာနိအထဤရှင်မျိုးတို့ဒီသူတော်ကောင်းတွေပေးလူနေတဲ့အလှူဒါနရှင်မျိုးရှိတယ်ဒီကြတော့ရှင်မျိုးဘုရားဟောတယ်ကဓမ္မနိအထပဲရှင်မျိုးတို့ဒီဟူမူကသူစိန်စင်ကြဲတဲ့လူဘဝတ္ထုကိုဒိဋ္ဌိပိထုဤမဏိတံမွန်မြတ်တဲ့လူဘဝတ္ထုကိုဒိဋ္ဌိပိထုဤကာလိနာပိထုသည်ပိထုတိုက်တဲ့အချိန်ကာလ၌ဒါနလူဒါနကိုဒိဋ္ဌိပိထုဤကပ္ပိယံယဟန်တော်တို့နှင့်အဆက်တဲ့အလှူဒါနကိုဒိဋ္ဌိပိထုဤဝိဇေယလူဘဝတ္ထုအလှူကံပုဂ္ဂိုလ်တို့ကိုရွေးချယ်စီစစ်၍ဒိဋ္ဌိပိထုဤအဘိနံအမျက်မပြဒိဋ္ဌိပိထုဤတရံစိတ်တပိလူနေတဲ့အလှူရှင်ရဲ့စိတ်တကောပတ္တဒိဋ္ဌိကြည်လင်စေ၏ဓတဝပိလူပြီးတဲ့နောက်ပိုင်းကာလနှင့်အတ္တမနောနှစ်သက်ဝမ်းမြောက်သောစိတ်ဓာတ်ရှိသည်ဟောဒီဖြစ်၏ဘိက္ခဝေစေတယံတို့သဗ္ဗုရိတဒါနနိသရောကောင်းတို့ပိလူနေတဲ့သဗ္ဗုရိတဒါနတို့ဒီကဣမာနိခောအထာဤရှင်မျိုးတို့သည်သူတော်ကောင်းတို့ပိလူနေတဲ့သဗ္ဗုရိတဒါနရှင်မျိုးဆိုပြီးတော့မြတ်စွာဘုရားဟောထားပြန်တယ်နော်နံပါတ်1သူစိန်ဒိဋ္ဌိလူဘဝတ္ထုတွေကိုသူကစင်ကြယ်အောင်ပြုလုပ်ပြီးတော့လှူတယ်လူဘဝတ္ထုကိုစင်ကြယ်အောင်ပြုလုပ်ပြီးလှူတယ်ဆိုတာနဲ့ပတ်သက်ပြီးတော့အထက်ကရာကတော့ဒီညမှာပရိသုတ်တံဝနသံပန္နာဒိဋ္ဌိလူဘဝတ္ထုကိုစင်ကြယ်စီုံနဲ့မကဘူးအယောင်အစင်းလေးတွေပါလှပတင့်တဲ့အောင်ပြုပြင်ပြီးမှလှူတယ်နော်မန္တန်ရှိခြင်းလည်းဖြစ်စီရမယ်ကြည့်လိုက်လို့ရှိရင်လည်းအယောင်အစင်းနဲ့ပြည့်စုံနေရမယ်ဒီစိတ်ထားပဲနော်ဒီစိတ်ထားလေးတွေကပုံကိုတရားဝတယောက်ကိုပုံသွင်းပေးနေတဲ့စိတ်ထားပါနောက်တစ်ခုပဏိတံ
Momyade, Luba Wood, Visitu goes Lude. A gown and yet Nakushi, so a gongo that Lude and Yango Beroma, Maslu, Disitale Gaide, Yaboya, Macafeula, Kakere, no? Since in Janet. A young as in Lava did it of you be related at Didana Ganga, a Jubile, Boadi, Mammy has seen jet than Simida, a young as in Lava did it into the Gondine, is the one. Momia de Luba to go that Luda and Yango Maluda at Didana Ganga, a Jubile, Boma Mimia, Momia de Ascendam, you need it, I have a Gabagon Yadikobe, Yashi. Not a cook, Galina Didi, Galina, Belu, the Belu died, Sinkagala, Dana, Ludana, go Didi, Belu, Tagonaga, Joga at time. Lude Lude Chinkama, Lude. Lude Lude Chinkama, Lude at Yade Yade, a Chinka Galama, a Chimi Mimi, a Jodico, Kazayade, don't yade. Not a cook, Gabia and Didi, Gabia, you hand on the Azade, Ludanago, Didi, Betu E. You hand in it, Ade, a Ludana, Jodico, that Lude, Maade, Ludanago, Maslugu, the Maidi guided, the Dishi of Malogula, Luade, no? Swing with the end in a Masabu, Masa de Swing with Lugene, Lules Luja. Lunembo drum Yamazuka, Babiole. We had Lurago Yadalo. You will go to Lucy, do let Lure, a Jomazo, a go Yane, Bilo Miolinja. Adilo Miolinja, Lingwego Gamiano Alpia, Kogo Memene, Luranja. Go Piachinger, Eddie Bongam Yoda. Gabia Yahandone Asado, Luba Odogo, Dedi, Betu E. Yandine Ade, a Lugo da Lugar. Maade and Lugo, Lua Melo, Piatidonra, Madaidomu. He did a better video of Boniga, like Budu da Pine, longer than Hebon Doza Loga. Namajan Fede, Monamenga, down the Lone Sierra, we shall be by. Made and Lubizi Udu, Lugalo, says, Yaro, a Joshi Baba, the video of a Joshi Lumi, Kudo Yare, the video of Matimu, Agudo Pidelo, the video of Tenere. Venerable Gaidi. Good of Jitagona, Agudo Jitagona. Good of Jitagone, Atago, Miss Ludapuro, look at it, no? Not a good. We say a didi, we say a UHS, Jana, Ludanago, Didi, Betu E. UHS is a bit of Lubar. Any Achagala, you did it. A Ludha, Luday, a Joshi, you look Jolo, Miyago, no? Iniama Biajaga, Dana, the computer, and Tinkama, UHS is a bit of Johnny. UHS is a bit of Raga, Velos, UHS is it, lady, by the Badavido. We say a didi, Imada, Dinama, Palambo, that Imada, Nama, Palandi, Eon Badiga, Gabri, Yedana, what they not done now, Vanidaya, what they not done now, we say Nijawa, Dedi. UHS is a bit of Badavido, no? Imada, Ibogo, Adina, Belu, Ada, Ludana, the Mahabalanji, Japon, Yamada, Joji, the way that the people like that. Imada, Ibogo, Adina, Belu, Ada, Ludana, the Mahabalanji, Japon, Yamada, Joji, the Nabu, that the people like that. You take on the battle, no? Ibogo, Luyano. Japon, Yamada, Joji, Ayamabe. Ibogo, Lulani, and Yije from Pure Miana, Jodia Ligura, Nayama, Mopu, Dilo Yuche Diva. Yije from Pure Miana, a Jogo, Yan, named it, Bogo, Yuche Luba. Yije from Pure Miana, a Jogo, Maya, Zin, named it, Bogo, Yuche Malubane. Any can never the video. Diga Shadow, Inyama, Dodila, Dila Messi, Bogore. Yamana Badana, Tadana, Jimba, she needed. Wada Amugo, so going to the Bogori, and your Bogori goes, Lugame, so you end that a Jomishibu, a Joe sheet and Zalba sheet. Gije Pompio, Miamia de Ajo, Machine Hamu. Dilo Gije Pompio, Miamia de Ajo, Machine Bogorigo, Matube. Gije Pompio, Miamia de Ajogo, Yazi, 9 Brazil 9 so I see the Bogorigo, Yucha City Video, Luba. Dijane Bada Video, Pony, Yerna Dodan, Lidrialo. Yerna Dodan Mabiashi, Hotare, Gadali, Jaku, Nadija, no? Ye Bogala, the Dambada, Sadari, Edani, Yugani, Hondi. Ye Dakinia, Dugada, Davaga, Ede, Dudinani, Mahavalani. Idami Dangi, Redana, Benita, Ede, Nadizena, Duhudi, Hodu.
သတ္တပါရမီယင်ကျိုးတံဘာထုသည်ကျေစုကောကြီးမားဖျားစရှိသောသူတော်စင်ပုဂ္ဂိုလ်အများတို့သည်ပတ္တထာလွန်စွာထထချီးမွမ်းတော်မူအပ်ကုန်သောယေပုဂ္ဂလအကျင့်ပုထုဇဉ်အနွယ်ကင်းကွယ်ကုန်ပြအရိယာပုဂ္ဂိုလ်မြတ်တို့သည်အထာရှိရောက်တို့သည်ဟွန်တီဖြစ်ကြလေကုန်၏ဧတာနိတောပုထုဇဉ်အနွယ်ကင်းကွယ်ကုန်ပြအရိယာပုဂ္ဂိုလ်မြတ်တို့သည်သတ္တရိယုဂာနိမေဖို့200ဇတ်သောအဖြစ်အစုံ4ပါးတို့သည်ဟွန်တီဖြစ်ကြလေကုန်၏သုကတတာသုံးပုံကျော်ဟိဘုရားရှင်ကိုရောမြတ်ကြီး၏သာဝကတိပိသာဝကအစစ်ဖြစ်တော်မူကြကုန်သောဒီပုဂ္ဂလာထိုပုထုဇဉ်အနွယ်ကင်းကွယ်ကုန်ပြအရိယာပုဂ္ဂိုလ်များတို့သည်ဒခိနေယကနှင့်အကျိုးဤကိုမျှော်တအလှကောင်းလှမဟုသမျှကိုဇယုပိုင်တခံယူတော်မူတိုက်ကြပေကုန်၏ဧတေသူထိုအရိယာပုဂ္ဂိုလ်တို့၌ဒိနာနိသရာကြည်ပြုပိလူသမျှလူဒါနာကောင်းမှုကုသိုလ်မှန်သမျှတို့သည်မဟာဖလာနိကြီးကျယ်ဖွံ့ဖြိုးများများသောအကျိုးရှိကြပေကုန်၏သံဃေရိယတံဃာတော်မြတ်၌ဣဒံပိရတနာဤမြတ်တို့ဘွယ်ရယရနာအဖြစ်တိတာဘွယ်အကြောင်းနှစ်သက်ဘွယ်ကုန်သောအပေါင်းသီလပဏိတံထုမြတ်တော်မူလာပါပေ၏ဧတေနသစ္စေနဝစီမင်္ဂလာဤသစ္စာစကားကြောင့်ပါဏိနံအပေါင်းများစွာတတ္တဝါတို့အားသူထီဘေးရန်ကုန်ကင်းချမ်းသာအေးမြခြင်းသည်ဟောတုမုတ်ချအမတ်တွေဖြစ်ပါစေတည်းမြတ်စွာဘုရားယရဏတုံးမှာသစ္စာပြုထားတဲ့ဂါထာလေးပဲနော်ကံကံရဲ့အကျိုးတရားကိုလိုလားတောင့်တမျှော်ကိုပြီးတော့လှူဒန်းနေတဲ့အလှူဒါနတွေကိုဒက္ခိဏိယလို့ခေါ်ပါတယ်ကံကံရဲ့အကျိုးကိုမျှော်လင့်တောင့်တပြီးတော့လှူနေတဲ့အလှူဒါနတွေကိုဒက္ခိဏလို့ခေါ်တယ်အဲဒက္ခိဏခေါ်တဲ့မြတ်သောအလှူကိုခံယူထိုက်တဲ့ပုဂ္ဂိုလ်တွေကိုဒက္ခိဏိယလို့ခေါ်တယ်အဲဒီဒက္ခိဏိယခေါ်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်တွေလဲဆိုတော့ယရဏသုတ်တံအရာကတော့ဘုရားအစရှိတဲ့အရိယာသူတော်ကောင်းတွေကိုဆိုလိုပါတယ်ဘုရားစရှိသောအရိယာသူတော်ကောင်းအလှူခံပုဂ္ဂိုလ်တွေသည်အလှူပေးတဲ့ပုဂ္ဂိုလ်မျှော်လင့်တောင့်တနေတဲ့အကျိုးတရားကိုပေးနိုင်တဲ့စွမ်းအားဖြစ်စေနိုင်တဲ့စွမ်းအားရှိတယ်။ဒီရန်သူတော်ကောင်းမဟုတ်ခဲ့ဘူးဆိုလို့ရှိရင်တော့ထိုကဲ့သို့မျှော်လင့်တောင့်တနေတဲ့အကျိုးတရားတွေကိုကျင့်တည်ဖြစ်ပေါ်စေနိုင်တဲ့စွမ်းအားရှိမရှိအတိအကျမပြောနိုင်ဘူးနော်။ဒါကြောင့်အလှူခံပုဂ္ဂိုလ်တွေကိုလည်းရွေးချယ်စီစစ်ပြီးတော့လှူပါအလှူခံပုဂ္ဂိုလ်ကိုရွေးချယ်စီစစ်လှူတာကိုဒက္ခိနေယဝိသိနနလို့ခေါ်ပါတယ်နောက်တစ်ခုဒက္ခိဏဝိသိနနလူပဲဝတ္ထုကိုလည်းရွေးချယ်စီစစ်ပြီးတော့မှလှူပါအလှူခံပုဂ္ဂိုလ်မှာမိမိရဲ့မျှော်လင့်တောင့်တနေတဲ့အကျိုးတွေကိုပေးစွမ်းနိုင်တဲ့သီလဂုဏ်ကျေးဇူးသမာဓိဂုဏ်ကျေးဇူးပညာဂုဏ်ကျေးဇူးနဲ့ပြည့်စုံနေတဲ့သူတော်ကောင်းတွေကိုရွေးချယ်စီစစ်ပြီးတော့လှူပါလူဘဝတ္ထုမှာတော့မွန်မြတ်တဲ့ပစ္စည်းလူဘဝတ္ထုညံ့နေတဲ့လူဘဝတ္ထုဆိုပြီးနှစ်ခုရှိခဲ့ရင်မွန်မြတ်နေတဲ့လူဘဝတ္ထုပစ္စည်းစုကိုရွေးချယ်စီစစ်ပြီးတော့သာလှူပါအဲဒီလိုဒက္ခိနေယဝိသိနနမြတ်သောအလှကိုခံယူတတ်တဲ့အလှကံပုဂ္ဂိုလ်တွေကိုရွေးချယ်စီစစ်ပြီးလှူဒန်းခြင်းဒက္ခိဏဝိသိနနမွန်မြတ်တဲ့လူဘဝတ္ထုကိုရွေးချယ်စီစစ်လှူဒန်းခြင်းဆိုပြီးတော့ရွေးချယ်စီစစ်ပုံနှမျိုးကိုထေကရာကဖွင့်ထားတယ်။နောက်တစ်ခုဖွင့်ထားတာကတော့ပဏိဒါယဝတိနဝဒါနံဝိသိနေတဝဒေတိဒီချက်လေးကတော်တော်လေးအရေးကြီးပါတယ်။ဒါနတစ်ခုပြုတဲ့အချိန်ခါမှာအလှရှင်ဘက်ကမွန်မြတ်တဲ့ဥဒိချက်ရှိဖို့လိုတယ်။ဒီမွန်မြတ်တဲ့ဥဒိချက်တွေကိုပဏိတိလို့ခေါ်ပါတယ်စိတ်ရဲ့လိုလားတောင့်တချက်တွေပဲ။အဲဒီစိတ်ရဲ့လိုလားတောင့်တချက်ဒီဒက္ခိဏမွန်မြတ်တဲ့လိုလားတောင့်တချက်ဖြစ်ပါစေယုံညံ့နေတဲ့လိုလားတောင့်တချက်လည်းမရှိဘူးလားယုံညံ့တဲ့လိုလားတောင့်တချက်ဆိုတာနဲ့ပတ်သက်လို့ဓာနုပပတ္တိသုတ်တံမှာဟိနဝိမု ക്ത ဆိုပြီးတော့မြတ်စွာဘုရားဟောထားပါတယ်ယုံညံ့နေတဲ့လူဘဝနတ်ဘဝအစရှိတဲ့ထိုဘဝတင်ကိုညွတ်ကိုင်းရှိုင်းပြီးတော့ဒါနတစ်ခုပြုခဲ့ရင်အဲဒီလိုညွတ်ကိုင်းရှိုင်းနေတဲ့စိတ်ဓာတ်ကိုဟိနေဝိမု ക്ത ဆိုပြီးဒီလိုခေါ်တယ်ယုံညံ့တဲ့စိတ်ထားပဲဒီဒါနကြောင့်လူချမ်းသာငါရရှိမယ်ဒီဒါနကြောင့်နတ်ချမ်းသာကိုငါရရှိမယ်ဆိုပြီးလူချမ်းသာနတ်ချမ်းသာဆိုတဲ့ချမ်းသာဒုက္ခဒီကိုမျှော်လင့်တောင့်တပြီးတော့ဒါနတစ်ခုပြုခဲ့ရင်ဒီဒါနကိုဟိနဝိမု ക്ത ယုံညံ့တဲ့ဘုံဘဝမှာညွတ်ကိုင်းရှိုင်းနေတဲ့စိတ်ဓာတ်လို့ဒီလိုခေါ်တယ်အဲ့ဒီစိတ်ဓာတ်မျိုးကိုဘုရားရှင်ကမကြိုက်ဘူးမွန်မြတ်တဲ့စိတ်ဓာတ်မွန်မြတ်တဲ့တောင့်တချက်ဖြင့်ဒါနတစ်ခုပြုစေခြင်းနဲ့မွန်မြတ်တဲ့တောင့်တချက်တွေကဘာလဲသမ္မာသမ္ဗောဓိဉာဏ်ဖြင့်မျက်မှောက်ပြုနိုင်တဲ့နိဗ္ဗာန်ပိစိကဗောဓိဉာဏ်ဖြင့်မျက်မှောက်ပြုနိုင်တဲ့နိဗ္ဗာန်
က္ခသာဝကဘောဓိဉာဏ်မဟာသာဝကဘောဓိဉာဏ်ပဂတိသာဝကဘောဓိဉာဏ်ခေါ်တဲ့ဒီဘောဓိဉာဏ်အတိအဖြစ်မျက်မှောက်ပြုနိုင်တဲ့နိဗ္ဗာန်တရားတော်မြတ်ကိုတောင်းတပြီးတော့ဒါနပြုစေခြင်းနဲ့ဒါကတောင်းတရက်တွေကိုလည်းရွေးချယ်စီစစ်ဖို့မလိုဘူးလားလိုအပ်တယ်ဒီတော့သမ္မာသမ္ဗောဓိဉာဏ်ကိုလိုလားတောင်းတပြီးဒါနပြုခဲ့ရင်ဒီဒါနကံကသမ္မာသမ္ဗောဓိဉာဏ်ကိုရအောင်အထောက်အကူပြုပေးမယ်ပြစ္ဆေကဘောဓိဉာဏ်ကိုရည်ရွယ်တောင်းတပြီးဒါနပြုခဲ့ရင်လည်းဒီဒါနကုသိုလ်ကံကပြစ္ဆေကဘောဓိဉာဏ်ကိုရရှိအောင်အထောက်အကူပြုပေးမယ်ဧကသာဝကဘောဓိဉာဏ်ကိုလိုလားတောင်းတပြီးဒါနတစ်ခုပြုခဲ့ရင်လည်းဒီဒါနကုသိုလ်ကံကဧကသာဝကဘောဓိဉာဏ်ကိုရရှိအောင်အထောက်အကူပြုပေးမယ်မဟာသာဝကဘောဓိဉာဏ်ကိုလိုလားတောင်းတပြီးဒါနတစ်ခုပြုခဲ့ရင်လည်းအရှင်မဂ္ဂတဘာတို့အရှင်အနန္ဒတို့ကိုရောမြတ်တို့လိုပေါ့မဟာသာဝကဘောဓိဉာဏ်တွေကိုရရှိအောင်